အနက်ကလေးဆုံးမယ်ယံဝတံနမကာယတံပယုတ်တံဒုက္ခံနမကာယတံပယုတ်တံမလဟိုရှိဝဲကြကနမကာယနာရဲ့တံပွန်ဖြစ်တဲ့တတလိုက်လာခဲ့တတနမကာယတံပယုတ်တံဒုက္ခံပေါ့ယံတံကိုနောက်ကဒုက္ခံနေတွဲတပ္ပဏဘုတ်ဆံရွယ်ထုတ်နောက်ဘုတ်အနေမဲ့မြားတည်းတပ္ပဏဘုတ်နှစ်ဘုတ်ဆံလာရင်နောက်ကတပ္ပဏဘုတ်ကအနေမရှိတာများပါတယ်တဲ့။အောင်တန်ရဲ့အနေမထွက်ဘူးရှင်ဘာတော့အေဝံတန်တပိနမယသမာလို့ရှိတယ်ဒီမှာလဲယသမာတော့ပါတယ်နောင်နာရောက်နေတယ်တန်သမုဋ္ဌာနိနတ္တယသမာအဲ့တော့ဝါပြီးရင်ယသမာဆိုလှမ်းယူလိုက်နောက်ကောလှမ်းပြီးတော့လှမ်းယူစရာဒီဘက်ကိုယူပြီးတော့နေပေးရမှာဝါယတမတတနမကယသံဗုဒ္ဓံယန္တံဒုက္ခံအဋ္ဌိတံသမုဋ္ဌာနိနတအတ္တလည်းဘဝတတအတိုင်းပဲတတ္တရဇနပြည့်စုံတဲ့ပုဂ္ဂိုလ်ပဲရတယ်တံသမုဋ္ဌာနိနနောက်ကအတ္တိပဏိဒိနရူပိနအတ္တိပဏိဒိနရူပိနအဲဒီအတ္တကဟိုးနောက်ကရူပကာယမသတ်စတာအတ္တရူပကာယောအဲဒီရူပကာယောကိုလည်းနောက်ကအာနိယမဝင်လာပြန်ရောယတ္တဖုတ္တတယတ္တကရူပကာယောကိုပဲဆွဲတာဖုတ္တတနာနာဟုတ်တိတော့ဖြစ်ဒုက္ခပရိသံဝိတ္တယတော့ဝါကြလေးရနည်းနည်းလေးအလင်ကလေးတွေအတွန်လေးတွေပါတယ်တလားဒါကြောင့်ဝါတဏိကယတ္တမအချင်းကြောင့်နောင်နာကယတ္တမကိုလှမ်းယူလိုက်။နောက်ကတတ္တမနဲ့တွဲဖက်ပဲ။အေဝံတန်တပိယတ္တမကတခါနောက်ကတတ္တမသွားတွဲတယ်။ဒီဟာယတ္တမကလည်းနောက်ကတတ္တမနဲ့သွားတွဲမယ်။နောက်တဏိဘောသူက။ဝါတဏိကယတ္တမအချင်းကြောင့်တတ္တထုတတ္တရဇာနေပြည့်စုံသောပုဂ္ဂိုလ်ဤဝါပုဂ္ဂိုလ်အာအာဆိုအဋ္ဌိမဇတ်ပေါ့။ဤဆိုနမကယတသရုတတရဇဏပြည့်စုံသောပုဂ္ဂိုလ်ဤဝါပုဂ္ဂိုလ်ပုဂ္ဂိုလ်အဝါပုဂ္ဂိုလ်ဤနာမကာယသံဝိဥ္ဒံတတရဇံစိတ်ဟုဆိုသောနာမကာယနဲ့ဇံစိတ်လို့အပေါ်မှာတော့ပြောသလိုပဲတာမန်လည်းပြလို့ရပါတယ်တတရဇံစိတ်ဟုဆိုသောနာမကာယနဲ့အငြင်းအညွတ်အပြဲတို့ဖြင့်ရှင်သောယန္တံဒုက္ခံအချင်းစေတသိကဒုက္ခသည်အဋ္ဌိရှိဤဇံနဲ့ရှင်သောစေတသိကဒုက္ခပေါ့ယန္တဒုက္ခအကျဉ်စေတသိကဒုက္ခတိအဋ္ဌိရှိ၏အတ္တဝနောကရူပကာယောဒီမှာပြတော့မှာဟုတ်လားအတ္တဤရူပကာယောဖုတော်အဲဟုတ်လားအဲဒီမှာအတ္တအခုပြထားလဲရတော့ရပါတယ်အတ္တထုတ္တရားဇဏပြည့်စုံသောပုဂ္ဂိုလ်ဤဒါဆိုမဲ့အဆက်ကဟိုးရူပကာယောမှာနိယမချက်မှာပြန်လာမှာကြွားနော်နိခမအတ္တဝပြေးလဲရတယ်သရအပြင်စစာချင်းဖြစ်ရမလို့စစာချင်းပေးလဲရတယ်ဆိုတော့သူ့အဆက်ကရူပကာယောကျင်မှာစမ်းအာနိယမှာပေးပြီးခါမှနိယမှာရောက်ခါမှအတ္တကသွားစမ်းအတ္တရူတ္တရဇာနဲ့ပြည့်စုံသောပုဂ္ဂိုလ်ရဲ့တန်သမုဋ္ဌာနိနဒောစရတိကဒုက္ခကြောင့်ဖြစ်သောရှင်းရယန္တံဒုက္ခကိုတန်ဆွဲတာတန်သမုဋ္ဌာနိနဒောစရတိကဒုက္ခကြောင့်ဖြစ်သောဝါထုစရတိကဒုက္ခဟုသောဖြစ်ကြောင်းရှိသောတန်သမုဋ္ဌာနရထုံးစံတဲ့မော်ဗျာပထမလေးရတတော်သမုဋ္ဌာနံတန်သမုဋ္ဌာနံဒောစရတိကဒုက္ခကြောင့်ဖြစ်သောဒောစရတိကဒုက္ခဟုသောဖြစ်ကြောင်းရှိသောတန်သမုဋ္ဌာနံဧတတတိတန်သမုဋ္ဌာနံဒါဟုတ်လားတန်သမုဋ္ဌာနိနဒောစရတိကဒုက္ခကြောင့်ဖြစ်သောဝါဒောစရတိကဒုက္ခဟုသောဖြစ်ကြောင်းရှိသောအတိပဏိဒိနယသမာကရှင်းနာပေးပြီဖြစ်တော့နော်ယသမာကပေးပြီအတ္တကလည်းနောက်ရူပကောင်းနေမှာဆိုမှာအတိပတိတေနအလုံးမောမြတ်သောရူပေနစိတ်တစရုပ်ဖြင့်ဒါဆိုဖုတော်နှံ့တယ်ဝါဒစိတ်တစရုပ်သည်ဖုတော်နှံ့စီအပ်တယ်ရူပေနစိတ်တစရုပ်ဖြင့်ဝါစိတ်တစရုပ်သည်ရူပကာယောနောက်ကဖုတော်စပ်မှာပဲဒါပေမဲ့ရူပကာယောရဲ့အာနိယမကနောက်ကပါနေတော့ရူပကာယောပေးဖို့ရအတွက်အာနိယမပြန်လဲအဲ့လိုမလဲဘယ်နဲ့ရတဝရင်ဆိုလဲယံတန်နာရလို့ပြေးလဲရပါတယ်ဒါမပြေးလဲပါအာနိယမပဲယတရူပကာယတရှိရူပကာယောကိုပဲဆွဲတာပါနော်
ယတရူပကာယတအချင်းစိတ်တစားယုံမှတပါတော့ဣဇာကာယဒီဟုသောရူပကာယဤဘာရူပကာယကိုဖုတတနှံ့သည်အဖြစ်ကြောင့်ဝါနှံ့စီအပ်သည်အဖြစ်ကြောင့်ဖုတတကိုဖုတ်ထလို့ပတ်ဆုံးဖြတ်တယ်လို့ရှိတယ်ဟာယတရူပကာယတအချင်းစိတ်တစားယုံမှတပါတော့ဣဇာကာယဒီဟုသောရူပကာယဤဝါရူပကာယကိုဖုတတနှံ့သည်အဖြစ်ကြောင့်ဝါနှံ့စေအတ္တိအဖြစ်ကြောင့်ဇာနာတတ္တယဇာမဩဋ္ဌိတောပိထတော်လေးထတော်လေးဆိုထတော်အခါလီလို့ဆိုလိုပါတယ်ဇာမထတဲ့အခါလဲဇံဝင်ဇခက်နာဇံဝင်ဇခက်တာမဟုတ်သေးဘူးဇာမထရင်လဲရှင်မတော်ကတော့ဇံဝင်ဇခက်ဒုက္ခကိုယူခဲ့တာဟုတ်ဗျအခုကဇာမထပြီးကြဒုက္ခဩဋ္ဌိတောပိထတော်လေးဒုက္ခကာယိကဒုက္ခကိုဇာမထပြီးဆိုတော့ကာယိကဒုက္ခဖြစ်သွားပြီပေါ့ဒုက္ခံကာယိကဒုက္ခကိုအာဒုက္ခိစ္စကာယနာကကာယနာလမ်းပြီးတော့တဲ့နေပဲကာယနာကာယဝိညာဉ်စိတ်ဒုပ္ပတိဟုသောနာမကာယဖြင့်ဒုက္ခံကာယိကဒုက္ခကိုကာယနာကာယဝိညာဉ်စိတ်ဒုပ္ပတိဟုသောနာမကာယဖြင့်ပဋိသင်ဝေတေယသမ္မာထယခန္ဓာယခံစားရ၏ကာယကဒုက္ခတော့ဇန်တဲ့ရှိမှမရှိပါနဲ့ဟုတ်လားဒိဗ္ဗဇဝဉ္ဇဉ်ဆရာကဇန်တဲ့ရှိမှမရှိပါနဲ့ကာယကဒုက္ခကဇမ္မာထာပြီးမှပဲခံစားလို့ရမယ်ပဋိသင်ဝေတ္ယဇမ္မာထယခန္ဓာ၌ခံစားရ၏ပြီးတော့မှယတ္တရဲ့နိယမရှိရာရူပကာယောပြန်လှည့်သောရူပကာယောဒုစိတ်တစားယုံမှကျွန်းသောတိဇကာယတိဟုသောရူပကာယတိဝါရူပကာယကိုဖို့တော်နှံ့ဤဝါနှံ့စေအပ်ဤပြည်သားရတတ်သမထို့ကြောင့်ထို့ကြောင့်လဲဆွဲခြင်းအဲ့ဒီရူပကာယဖို့တော်ပဲဆွဲရုံပဲတတ်သမထို့ကြောင့်အေတမထံကာယိကဒုက္ခကိုကာယဝိညာဉ်စိတ်ဒုပ္ပတိဟုသောနာမကာယဖြင့်သမ္မထယခန္ဓာ၌ခံစားခြင်းတိဟုသောအ ਨੇ ကိုအဲရှင်းရမတူနော်ဒီနေ့တော့ကတော့စေတသိက်ကဇန်နဲ့ရှင်နဲ့ဇန်ဆိုတဲ့နာမကာယနဲ့ရှင်နဲ့စေတသိက်ကဒုက္ခကိုဇန်စိတ်ဒုပ္ပါဒိဟုသောနာမကာယဖြင့်ဇန်ဝင်စားခိုင်း၌ခံစားတယ်တမင်ခံစားတာမဟုတ်ပဲရှင်းနေတာ ው တဲ့ဝေဒနာကရှင်းနေတော့ခံစားသလိုဖြစ်သွားတာပေါ့တဲ့ပထမအနေတော့ကနော်ဒုတိယအားကျတော့ဇမ္မထတဲ့အခါကာယိကဒုက္ခလေးကာယိကဒုက္ခလေးအဲ့ဒါကိုခံစားဧတမထံဤအနကောဝါဤကာယိကဒုက္ခဝကာယဝိညာဉ်စိတ်တုပ္ပါတိဟုသောနာမကာယဖြင့်သမထယအခါ၌ခံစားခြင်းတိဟုသောအနကောတတ်တင်သောပြတော်မူလိုသည့်ဤအဖြစ်ကြောင့်ဝါပြတော်မူလိုသောမြတ်စွာဘုရားသည်ဒုက္ခိစ္စကာယနာပရိသံဝေရေတိတိဒုက္ခိစ္စကာယနာပရိသံဝေရေတိဟု၍အာဟဟောတော်မူ၏အဲဝါကြလေးကကြောင်မလင်လေးပါနေလားကြောင်မလင်ဝါကြလေးကြောင်မလင်ဝါကြလေးဟဲ့တေဇေနဝါဒနိကယတနာချင်းကြောင့်နာမကာယသံယုတ်တံတတလက်ခက်ရှိရသန္တာဝါဒရသနေပြေသနာဘုဂောဝါဒနိဝါဒရသနေပြေသနာဘုဂောဤနာမကာယသံယုတ်တံတတိယသံစိတ္တိဟူသောနာမကာယနှင့်တတိယဇံစိတ္တိဟူသောနာမကာယနှင့်နာမကာယသံယုတ်တံတတိယဇံစိတ္တိဟူသောနာမကာယနှင့်ယန္တံဒုက္ခအကျင့်တေတိကဒုက္ခဒေယတိရှိယအန္တာဒေါရတိယဇာနေရှိသောဘုဂောယိသောတာမေနာဒေါရတိယဒုက္ခအကြောင်းဖြစ်သောဝါဒေါရတိယဒုက္ခဟုသောဖြစ်ကြောင်းဖြစ်သောအတိပနိတေနာအလုံးမညသောရူပေနာသေသာယုတ်ဖြင့်ဝါသေသာယုတ်သည်ယတာကျင့်တေယုံမှာကျင့်သောယတာရူပကာယတာရူပကာယကိုယတာရူပကာယတာကျင့်တေယုံမှာကျင့်သောသီသာကာယတိဟုသောနာမဘကာယကာယဤဝါသီသာယုံမှာကျင့်သောသီသာကာယတိဟုသောရူပကာယကိုသုဒ္ဓသာနံဤဖြင့်ကြောင့်ဝါနတရားဤဖြင့်ကြောင့်ဒါနာတတိယဇံမောဟောရိတော်ပိထတော်လီဒုက္ခကိကဒုက္ခကိုကာယေနာကောဝေသုပတိဟုသောနာမကာယဖြင့်ပရိသဝေရေယဇမ္မတယခန္ဓာ၌ခံသောယာယိသောရူပကာယသောသေကာယမှာကျင်းသောသ
ဟုတ်ပြီဟဲ့တိလာဆာယာကြောင်းလိန်ဝဲကြလေဘယ်လိုပေါ့မှာ Yeah, no.
好吧呀，感谢我们呀。ဒီလေကျန်တာပြောရင်တော့များကြီးပေါ့လားဒါမျိုးများကြီးဆိုပါဦးအတိမဓုရံမဓုရံဆိုပုဂ္ဂိုလ်ကိုဝိကျုဆုံးပဲဟဲ့တုံးတော့မဓုရတိတော်ရောဆိုတော့သုံးစင်ရှိတယ်ဘာခက်စရာလို့လဲဟာနဘေဟာအာသာတို့တတိယဇံဟာဟုတ်ပါအာသာအာသာတို့ကျမ်းသာဟာဟေးပါအတိဣဒံဒုက္ခတရားကြီးပါရဲ့တဲ့သာချမ်းသာလေတာအဲ့ဒါပါသာတို့တတိယသာချမ်းသာဟာမတို့အလွန်ကောင်းသောအဲအလွန်မပါဘူးဟာအတိမထက်ဘူးကွာမတို့ကောင်းသောပထမတက်ရိုက်ပေးကွာမတို့ချိုးသောမတို့ချိုးသောမတို့ချိုးသောအယတာသည်မတို့ချိုးသောယတာသည်ဝါကောင်းသောယတာသည်ဟ
နှောင်းအားကြောင့်ကောင်းတာကြာရတာမလို့တော့မတူသူတော်ရတာဒီဟာကောင်းသည်ဟာကောင်းသည်အတ္တိကြီးအဲချိုတော့အရတာကဒါတတိသူပဇာအပြင်ပြောတဲ့စကားနော်ချိုတဲ့အရတာကိုမျက်နှိုးကြသလိုဒီချမ်းသာကိုလည်းမျက်နှိုးကြပါတယ်လို့တင်စားပြီးပြောတာမတူတာကမဟုတ်ချစကားမဟုတ်ဘူးဥပဇာစကားရှိသောသူသောအရသာရှိသောအာအကောင်းရှိသောအကောင်းရှိသောတရားသံချမ်းသာကိုရ၏အေးချိုးတယ်ဆိုတာကောင်းတာပြောတာကလေးအရွယ်လေးတွေကြတော့ဟုတ်လားသူတို့ဘာအကြိုက်ဆုံးလဲဆိုချိုးတာအကြိုက်ဆုံးပဲလို့နော်ချိုးတာအကြိုက်ဆုံးပဲသူကချိုးဘောအကြိုက်ဆုံးကလေးကြိုက်ကလေးချက်ကချိုးတာကြိုက်တတ္တဝါကြီးလည်းဒီလိုပဲချိုးတာကြိုက်တယ်ဆိုပြီးတော့မှချမ်းသာကိုအတိမတူတာနဲ့ချိုတာနဲ့တင်စားပြီးတော့ပြောတဲ့စကားလူကြိုက်များတဲ့အရသာနဲ့တင်စားပြီးတော့ပြောတဲ့စကားအလွန်ကောင်းတယ်သိကောင်းသိကောင်းဟာကောင်းသလားမမင်းနဲ့ဆိုတာမျိုးလိုပါလားကောင်းသလားမမင်းနဲ့ကောင်းမှကောင်းဟဲကောင်းမှကောင်းဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟိုဘက်ကမော်ရီမန်ဘက်ကပြောတဲ့စကားမျိုးဆိုဟာကောင်းမှကောင်းအချိုမချိုဟာအချိုသလားမမင်းနေဟာဆိုဟလားပြောကြတဲ့စကားလေးအရတေတာသုံးစကားလေးချိုသလားမမင်းနေဟာအချိုမချိုဟာကောင်းသလားမမင်းနေဟာဟာကောင်းမှကောင်းဟာဒေတာသုံးစကားလေးဟလားအေးမတူအတ္တအဋ္ဌိတိမတူရံတတိသမဇညာနုဘာဝေနာဟတ်တုံ့ရသတိသမဇ္ဇဉ္ဇနုဘာဝိနာလောစမအောင်ဟာတခါတည်းမေးရင်အပေါင်းမေးရလို့မှတ်ပါကွာပမာရုံးဟာသတိသမဇ္ဇဉ္ဇရဲ့ခေနာလို့အဲ့ဒါကိုတွေးခဲ့တယ်ဒါကိုကြည့်ပြီးတော့သတိသမဇ္ဇဉ္ဇနုဘာဝိနာလို့မေးတာတပါးမေးဝါရင်ပုဂ္ဂိုလ်ကအဲ့လောက်တွေးကြမလို့ပါဘူးဟာတော့တနေ့နေ့နောက်ကြီးအကြာကြီးစဉ်းစားကြမလို့ပါဘူးဟာအဟုတ်တယ်တရားစတိတပ်ပရိဟောသတိတမဇ္ဇညာရေခဏသတိတမဇ္ဇညာဇတံအာရိခောစာတိသတိတမဇ္ဇညာရေခောဟောကမ္မရိတမေနော်ဒီမှာကသတိတမဇ္ဇညတအာနုဘာဝောတမသတိတမဇ္ဇညာနုဘာဝောအဘိဝါနဲ့တမချင်းမတူဘူးနော်ဟောသတိတမဇ္ဇင်ဒီဟူသောအဆောင်လျှောက်တရားသတိတမဇ္ဇင်ဤအစွမ်းစွမ်းအားတကုရှင်သောအာနုဘောလို့အရှိရသောစွမ်းအားပါပဲဒီကတော့စွမ်းအားပါပဲအနုပုဏ္ဏပုဏ္ဏဘာဝေတိတိအနုဘာဝအနုဘာဝယေဝအာနုဘာဝဟုတ်လားညာအနုပုဏ္ဏပုဏ္ဏဘာဝေတိတိအနုဘာဝအထထတလဲလဲအဖန်တလဲလဲဖြစ်ပေါ်တိုးပွားစေတတ်သောကြောင့်အနုဘာဝသောထနာပိစိတ္တပြီးတော့အနုဘာဝယေဝအာနုဘာဝလို့အဲအာနုဘာဝအဲ့လိုဖြစ်လာတာညာနဗျာဝေကျစပေါင်းသတိတံပရိညာသတိတံပရိညာသာအနုဘာဝသတိတံပရိညာအနုဘာဝသတိတံပရိညာအနုဘာဝသတိတံပရိညာသာဘာလားဟဲ့ကိုကမလို့တယ်မလား
ဆဟတမသောဤအစံနေဂုဏေကုန်အာလောက်တမယ်ဘယ်ဂုဏေကုန်လဲတော့ဟုတ်ဝိဇ္ဇနာဝိဇ္ဇရာခေါမောက်ဝင်ပါစေဟဲ့လော်လော်လေးကိုမခတ်တယ်ဖိတံပဒင်းရဲ့အစွမ်းဖုံးကြီးရဲ့အစွမ်းဘုံကြီးရဲ့အစွမ်းတန်ဃာရဲ့အစွမ်းဓမ္မရဲ့အစွမ်းဟုတ်ပါဟာလူတွေလေးကိုသတိပါရမစေယောဘုရားရှင်နာမည်ကိုဘုရားမြာယီသို့ဤအစွမ်းနေဩမခက်ရမှာကွမင်းရလေသို့ဤအစွမ်းနေအဘိဓမ္မာဘယ်နဲ့အပါအလုံးပါလိမ့်မယ်အဘိဓမ္မာဟဲ့တာမီတန်ဟဲ့မြန်လူစားဟဲ့ပခက်လည်းမခက်ပဲနဲ့ငါအေးအစမ်းနေတာမီတန်ဖြစ်ပြီးစားခြင်းတာမန်ကိုဒါလို့ရာယီဉာဏ်ဥပါသရီတာဉာဏ်ဥပါဝိနာဥဒ္ဒါသံဃာကုရောရာကဒုဘာဝဟူသောဘောဟောဥပတ္တိံခန္ဓာဟုဥစ္စာကတော့သရီတာဉာဏ်ဥပါဟူသောသံဃာကုရောရာကဒုဘာဝဟူသောဓမ္မကုရောရာကဒုဘာဝဟူသောသံဃာကုရောရာကဒုဘာဝဟူသောသရီတာဉာဏ်ဥပါရာယီဟုတ်ပါဗျာတုံ့ရရဲ့ဆိုလဲစာအညတာဆက်ဆိုလဲပါဦးဟဲ့အညတာဝိဇ္ဇဆိုလိုက်ပါဦးကွအညောအညောယေဝအညတာလှုပ်လိုက်မယ်လှုပ်လိုက်မယ်တောက်တိတောက်တယ်ဟေးသထာရီတက်ပြီပြီနော်အမင်းသထာရီတက်ထားပြီပြီနော်ညက်ကောက်ဒီညက်ကောက်ဒီလည်းဆုံဆုံလေးလည်းချက်ထားပြီပြီနော်အဲ့လောက်ထီအောင်မဝေးနဲ့နော်အညောဘဂါရောအညတာဟာလှုပ်တာလည်းဒါအညောဘဂါရောအဲတုံဒရာခုနမတုကောင်းတယ်လို့ပဲမင်းလည်းအကောင်းလို့နာမည်ပေးထားတာနော်ညကောက်တဲ့ထက်မှလည်းအလားတူပုတ်ပါပြီပြီသရာလည်းပဲတက်ခဲ့ပြီပြီဆိုခဲ့ပြီပြီအဲဒီယနေ့စကြရန်စကြရန်ရောက်လာတာပါလားအညထာလောက်ဝိဇ္ဇဝါတော့အตาလေးပေါ်ဟဲ့တုံဒရာရဲ့အဲထောက်လိုက်ရင်လည်းရပါလေကွာထောက်လိုက်ရင်မင်းမဘယ်ညံကြမှာလဲကွာလွတ်ရည်ကံရည်ကြံရည်ဖာရည်ညံနေဘယ်ကြံတော့မလဲညံလိုက်ကြက်လိုက်ချိုးလိုက်ရိုက်ချိုးလာနေတိုးနေမှာပေါ့ဒါတော့လွယ်တာလေးဟုတ်လားဗျာညံကိုရိုက်ချိုးပြစ်သူဖြစ်မှာပါတုံ့ရရဲ့ဟဲ့ဗတ္တန္တတုံ့ရလောက်ပါဟာဗတ္တန္တဗတ္တန္တပဋ္ဌာကအန်တောပဋ္ဌာတောပဋ္ဌာကအကောင်းဤအန်တောဆုံးခြင်းတိလမ်းဆုံးသွားခြင်းတိပဋ္ဌာတောအကောင်းဤလမ်းဆုံးခြင်းဝါဘာမှမကောင်းဘာမှမကောင်းဒါတုံ့ရတယ်လားကွယ်အညောဘဂရာအညတာမဟုတ်ဘူးနော်တုံ့ရအဲ့လိုမဆိုရဘူးသူဝိပဒတိတိပဲသူဝိချုံနဲ့သူပဲအညတဟသတိတမ္ပဇညာနုပါဝေနနဲ့ဥပတ္တယနာသဘောတူတူပဲနော်တုံဒရတုံဒရဟဲ့ငကောင်းဟဲ့မဒုအိုးမဒုမဟုတ်ဘူးလေခဲရနော်ထောက်ရတာဘုကခဲလည်းမခဲပဲနော်မင်းတဲ့ညကောင်ထဲမှာလက်သွားပါပြီးသားဟုတ်လားအလားတူပါပြီးသားဟဲ့လောက်ခလောလောလေးရဲ့ဟဲ့ဟဲ့တုံးရလောက်ခခပါကွာငါငါဝါရင်ကြီးဝါရင်ကြီးနေချီကျူးလိုက်ရတာဟာဝါနူလေးဖြစ်နေပါပြောဟာဝါနူလေးဖြစ်နေပြီဟာဟဲ့ဇာဂရုဆိုသားဟဲ့ဟဲ့ဇာဂရုတဲ့ညကောက်ထဲမှာလဲပါပိသားတွေမို့လားဆိုအင်ဉာဏပကာရောအညတာလောက်ပါမဗျာအင်ဉာဏပကာရောလုံးမလုံးရပါပြီတော့ငါနဲ့ဇာကြရအဆင့်ရောက်မှာလို့ဘာဝိပမလန်းမသိအင်ဉာဏနဲ့ပကာရောဘာဆင်လို့လဲဟဲ့ဇာဂရုရဲ့
ဟေးဇာကရုခတ်တော်တာပါဟာအေအိုးဇာကရုဟဲ့တိလာစာယအောက်မတိလာစာယဒီနေရာတော့တော်တယ်ဗျာဟုတ်ပါတယ်တစ်ချက်တည်းရှင်းရှင်းသူ့ဘာနဲ့သူလေးပါသူ့ဘာနဲ့သူရှင်းရှင်းလေးတွေပါကွာဟုတ်လားမလားအင်းညောပကာရောအင်းညထားဟုတ်တယ်မလားညညပကာရနေအင်းညထားအညတပကာရတအင်းညထားအညညပကာရအင်းညထားသူကသူဟာမလားသူ့ဘာနဲ့သူဘောကွာရှင်းရှင်းလေးဝဲဟဲ့တုံတရရဲ့မသိတာမဟုတ်ပါဘူးတတိမထားတာပါညက်ကုန်တယ်ပဲလာပါပြီးသားပါတရားဟဲ့တုံတရအင်းညေနာဗမာရေနာအင်းညတာဟုတ်ပြီအင်းညေတုံတရလို့နာမည်ခံထားရင်မှမကောင်းဘူးဆိုမိကသပိတ်မှောက်သွားပြီညကြီးသားဗာတတ်နိုင်တယ်လည်းမင်းကြီးနော်မိသပိတ်မှောက်သွားပြီညကြီးသားမှောက်သွားပြီအဲမင်းကမှောက်တာဗျအဲ့ဒါမင်းမှောက်တာဒီများတွေပဲခံလဲရပြီဗျကဲပြီးရောဗျနာမည်ကငကောင်းခံထားပြီးတော့မကောင်းပဲဖြစ်သွားလို့ကွအဲ့ဒါအင်းနာဓမ္မတော်ဗဂ္ဂရဏအဘန္ဒီဟမ်ဗဂ္ဂရဏစသည်အင်းနာဓမ္မတော်ဗဂ္ဂရဏအချင်းရာဒီဟေးဗဂ္ဂရအချင်းရမှာဘယ်နဲ့အပြားကအင်းနာဓမ္မတော်ဗဂ္ဂရဏအပြားဒီဟေးအတိမဟုတ်ဘူးဟဲ့ဖြင်းဖြင်းမဲ့တော့သူဥပတ္တံခံဖို့မလို့တတ်မဲ့ဆိုတော့တန်းဆိုရုံမဲ့တော့ဟုတ်ပြီအင်းညေနာဗမာရဏကဗျာတရေဝိတုအဲအပြာရတရေဟုတ်တယ်အပြာရတရေမလို့ကြောင်းလည်းမရှိတာပေါ့အင်းညေနာကဗျာရတရေကိုအင်းညာဘောသာပြည့်စီအင်းညာဟူသောအင်းညာဟူသောတရေဘောရာကသူ့အတိုင်းပေါ့ဓမ္မဘောမဟုတ်ပါနဲ့အင်းညာဘောကုန်ပြီပါရင်လှုပ်စမှာတယ်တို့ရေပြားနေဟာပကာရဘုကုံနဲ့တို့ရေပကာရဘုကုံနဲ့ဇက်လေးကွက်ကိုဇက်ပါလေတို့တို့ရေပကာရဘုကုံနဲ့ကုနေကောကုနေကောပြည့်ပြန်ဘာတရားလုပ်တာလဲတို့ရေပကာရဘုကုံနဲ့ညက်ကောင်ထဲမှာပါပြီးသားမလားခင်ဗျာမဲမှတ်လည်းမထားဘူးဟုတ်တယ်မလားပကာရဝန်ပကာရဝန်နာပကာရပြည့်ပြန်ဇက်ချင်းအာပုတ်ခွေးဒီပုတ်ခွေးခွေးသတ္တသတ္တံသတ္တတောသတ္တံသဆိုတော့လေတောသတ္တံသဆိုလဲမွေလဲရှိတယ်ဒါပဲကြီးလဲရှိတယ်ဒါပဲတောသတ္တံသဆိုကြီးလဲပဲရှိတယ်ဒါပဲယုံလဲပဲနည်းနည်းပါးပါးရှိတယ်ဒါပါဟဲ့တေးစိန်တာကဲလိုက်ပါဦးဟာနော်နော်ကဲတဲ့လူမမြုပ်သွားမှာနော်ဟဲ့တေးစိန်သာကဲသူပါမြုပ်သွားမနော်အင်းညေနာမဂါရနာအင်းညေနာအင်းညေနာသဘာသောမဂါသဘာရနာပြဖြင့်အင်းညေနာသဘာသောပြဖြင့်အင်းညေနာမဂါရနာကညာရေဝိဇောအင်းညေနာသဘောအင်းညေနာဘောသာပြည့်စီအင်းညာဝန္တော်ရေကိုရာကအင်းညာဘောကုံကိုမောဇာမင်းယာဤဘောဤပကနာဘောကုံနဲ့ဟာတော်လို့ပေးတာမဟုတ်ဘူးလားကွာမင်းယာတော်လို့ပေးတာရှင်းရှင်းလေးပါလားလို့အဲ့လိုဝိသေသနာဝိသေလို့ကောင်လားမင်းတော့ဂုံကူနေဂုံကူနေကိုရှက်တဲ့ရှင်းမှာတော့ဘောဤပကနာဘောကုံနဲ့ဘောကုံအနုဒာရိယဤသောဤသာယတိယကသုံးသောခြားသံသရုပ်ရမသောသဘာသောပကရဘောကုံလည်းကတော့ကဒါပိစီပဲပဒနာထမပေါ့ပကရဘောကုံကိုရဤအဲတပိဏပကရိနတပ္ပထာနေတူတူပဲလေအဲဟုတ်ပြီဒါမျိုးလေးလွယ်လွယ်လေးတွေဟုတ်လားပါမမခတ်ဘူးလွယ်လွယ်လေးတွေဟဲ့လွယ်လွယ်လေးတွေเนาะ
လဲလွယ်လေးတွေဟာအာဟဲ့သုံးဒရမကောင်းကိုဆက်ခန်းလေးစားဆက်ခဲမအောင်ပါဟာအဲဓာတ်သေးတုံခွာဓာတ်သေးတုံဓာတ်သေးတုံဝစနထပြုညက်ောက်ပါလေကွာပတ္တိတိဓာတိတောကောက်မရောဟာပတ္တိတိဓာတိတောဓာတိတောဟာသရထပြတာသရထမဟုတ်ဘူးသရထကရှုမြင်စေခြင်းမှာကြည်ရှုစေခြင်းမှာကြည်စေခြင်းမှာရှုစေခြင်းမှာမြင်စေခြင်းမှာအဲ့ဒါကသရထပြတာကဝဟရထသတ္တေတိတိသတ္တေတောဟောသတ္တေတိတိသတ္တေတောဟဲ့တေစိနကဲလိုက်ပါအောင်ဟာဟမ်သတ္တေတိတိသတ္တေတောဟဲ့တောက်တော့တယ်တိုက်တော်မှာသာခိတ္တကနမောဟာအဲ့ဒီလောက်နဲ့သူ့ကိုနာငဲ့ကြမလို့ဘူးတဲ့နာမငဲ့ရလို့ရှိရင်ဘုပ္ပလည်းတက်เสียမလို့ဘူးတဲ့ဟုတ်လားကိဉ္နံတော့ကိဉ္နံပဲတော်တော်လေလေသုံးပါးဥပ္ပခုနှစ်တွေကြောင့်ပြောင်းလဲဖောက်ပြန်ခြင်းမရှိတဲ့ကြောင့်အပြာယအပြာယအစစ်တော်မဟုတ်ဘူးဒါတိတုံးကအပြာယအလားရှိသောကြောင့်ဝိကြောမပြုကအလားရှိတာအပြာရနဲ့တူသောကြောင့်လို့ဆိုလို့ရတယ်။နိဗ္ဗာန်ပုံနဲ့အလားတူတဲ့ကြောင့်အင်းနေတာတော့အတော့အပြာရဖြစ်ပြီမဲ့အပြာရတရိပ်သူကနေဒုက္ခသူဒုက္ခသူရှိပြီသားသူသုံးနေသူအဆိုရှိပြီသားနော်ဒါတိတုံးကတာယိတသမသာဆိုတုံးချင်းနဲ့တွေတော့တုံတော့စားတဲ့ပစ္စည်းတွေဆုံးရဲ့နာငဲ့ဖို့မလိုဘူးတဲ့ဘာလို့ဥပဒ်သက်စရာမလိုလို့ဥပဒ်သက်စရာမလိုဘူးသူ့ပစ္စည်းဟာဥပဒ်အလားမှာဥပဒ်အရာမှာတည်နေပြီသားအပြာရအစ်စ်လားအစ်စ်တော့လည်းမဟုတ်ဘူးဓာတ်ပစ္စည်းနဲ့ပြီးလို့ရတယ်ဓာတ်ပစ္စည်းနဲ့ပြီးလို့ရတယ်ကြောင့်မလို့ကိဉ္နံတော့ကိဉ္နံပဲဒါကြောင့်အပြာရအလားရှိတော့ကြောင့်လို့အဲ့လိုနဲ့ပဲအဲ့လိုပြောပြီးတော့ဦးကျော်ဆိုရအောင်မဲဘုသူတာလေးတွေနော်တတိထားစရာလေးတွေနော်ပြုတ်တင်ပြီးတော့လေ့ကျင့်ထားတာမဟုတ်လို့ရှိရင်ဖြတ်ခနိုင်ပေးလိုက်ရင်ဘာမှလုပ်တတ်မှာမဟုတ်တာကြောင့်ဓာတ်ဓာတ်ဓာတ်တုံးကသန္တေသောငါပြာသာရင်သောကြောင့်ဝိကြောမစောကောသန္တေသောရှင်မြင်တဲ့ခြင်းကဒိသာဒသန္တေသောငါဒိသာဒတုံပြည့်စီကာရနေပစီပါသေးတဲ့ဒိသာဒကနေပြည့်စီတုံပြည့်စီဒိသာဒရာကကတုတ်ထကတုတ်ထဒိသာဒဟောဟေတုကတုသာရဏဝိကြောပြုရဲ့ဟေတုကတုသာရဏပုတ်ပဲသူကနော်ကြီးရှုစေတတ်ဤမြင်စေတတ်ဤဆိုတာကြည့်ရှုတတ်တာကဘယ်သူလဲသောတုတွေသောတုတွေသောတုနာယုတ္တဂုံသောပုဂ္ဂိုလ်တို့ကိုဓာတိတုံမြင်စေခြင်းဟာကြည့်ရှုစေခြင်းဟာကြည့်ရှုစေတတ်တယ်မြင်စေတတ်တယ်မြင်အောင်လုပ်ပေးတတ်တယ်ဒါကိုပဲပြတယ်လို့ဟောတာတုံးတာနော်သောတုနာထောင်တတ်ဂုံသောပုဂ္ဂိုလ်တို့ကိုနာယုတ္တဂုံသောပုဂ္ဂိုလ်တို့ကိုဓာတိတုံမြင်စေတတ်ဤကြည့်စေတတ်၏ရှုစေတတ်၏အဲ့ကြည့်တဲ့ရှုတတ်တာကတုတ်တကတုတ်တာဖြစ်မှာပါဗျာနော်ဘာကိုကြည့်စေတာလဲဖြစ်ရအဋ္ဌဝိသေသံကိုကြည့်စေအကြည့်ခန်းတာဟေးအနဲ့ထူးလေးကြည့်ကြကွာအနဲ့ထူးလေးကြည့်ကြကွာလို့ခိုင်းတာသီလနာရေယန္တရာကရဏဝရိယာဘသုဏ္ဏတပုဂ္ဂိုလ်တို့၏တန်တာ၌အာဟုတောဘောဟဉာဏ်ပြာတံသောမာကုတောသေတောကောဉာဏတံပြုဟဉာဏ်ပြာတံသောမာကုတောဉာဏတံသောသေတောကောမောဇာပြေယိသောယေနတုနေဟေတုကတုထသံဝေတုကတုထပရိယာကသောတံသောသစ္စာပယိသစ္စာပယိပကတုပသောတံသောလက်သောယယိဘုရားနိယာတတိကောဘုရားပြေယိသာနိပစီယကသုဘသနတိမတာဝရတိရထာဘောဂမောယယိသံပစီယကသောမောဇာရံကော
ထို့တော့ထသောမေယာညာတော်လေးပရိယဟုတ်လက်ကြွေဦးတင်တာပေါ့လေပရိယဝိဒနာတော်ဖြစ်သောကြောင့်သောကပြေတော်အနန္တဘောဂဝေါ်တာဗရဏာပြေယာဟုတ်ဒါတွတ်ထဒါတွတ်ထသောမေယာညာတော်လေးပရိယဟုတ်ဖြစ်သောကြောင့်သောကပြေတော်အနန္တဘောဂဝေါ်တာဗရဏာပြေယာဟုတ်ဟောပြီဗျာတုံပစ္စည်းလေးနော် တုံပစ္စည်းလေးဝိဇ္ဇောမဆိုးရဘူးအပြရလာရှိတဲ့ကြောင့်နော်အပြရနဲ့အလားတူနေတဲ့ကြောင့်ပြန်ဆိုလိုက်ပါအဲတုံစရလို့လဲမကောင်းကောင်းပြလိုက်ပါတေတုံမာမြာလာကြီးတော်ကြောင့်ဝိဇ္ဇောမဆိုးကောင်းတေတုံဒီမေနေငါတေတုံသူနန္တပုဂ္ဂိုလ်တို့ကိုကြည့်ရှုစေခြင်းငါလို့ဒီကြောင့်တေတုံသူနန္တပုဂ္ဂိုလ်တို့ကိုဒီမေနေငါဟာဝါ ဝါသုနန္တပုဂ္ဂိုလ်တို့ကိုပြခြင်းမပြတာတော့ဟောဟာပြလိုက်တာတကညကောက်တာတော့ဟောဟာပကောက်လို့မရဘူးပရမသရထပကောက်လို့ရမှာအင်းအတိတုံကဒိသရကာနေပစ္စည်းဒုံပစ္စည်းဒိသရယာနန္ဒနာကရိယာကနန္ဒနာပုဂ္ဂိုလ်ဒါနာနာပြုမြသောဉာဏ်ဖြင့်ပြသောဉာဏ်ဉာဏ်တော်မှာပုဂ္ဂိုလ်ဒါနာနာပြုမြသောဉာဏ်ဖြင့်ပြသောဉာဏ်ဉာဏ်တော်မှာပုဂ္ဂိုလ်ဒါနာနာပြုမြသောဉာဏ်ဖြင့်ပြသောဉာဏ်ဉ
哎，好比呀，哎，我就来搞，出来路了不呢？搞不出来，来来杨庄，杨庄那边比你家么吧？杨庄，杨庄的，好了。干那么个做没？巴拉吉干那么个？巴拉吉干那么个？天都不高，地比不高了，那么管家么别干，俺那家己送票干嘛呗？WC พอยเนี่ยเปียวดบ่เปียนำมากวนจะไปส่งเปียวเนี่ย WC พอล่ะบ่เปียล่ะโหยซ้อเด้วัฏฏะสปิสิวัฏฏะสปิสิวัฏฏติติโหยซ้อวัฏฏติมีได้รู้เปียวเองเนาะวัฏฏติเปียวสู่ดาเว้ยนัวสู่တော့ไม่เปียวผู้มีมีเว้ยมีมาเว้ยนัวสู่တော့နွားလေးဆိုမိမှာပေါ့တပူပူတပဲပဲနဲ့မိမှာပေါ့ဟာလားဝဋ္ဌတိတိဝိသောအဲ့ဇာကရုညက်ကောက်စံယောပတကောအခြင်းနွားငယ်ကလေးသည်嗨那么一等人嗨对不对过过破坏了我一定要叫我妈妈阿姨妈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 အနန္တသေတုကဘာရဏုသာဝိယေသာပိစီယာကတော်ဘောကြပဲလူဘာရဏုသာရောပြေမကောဤတောနွားငယ်ကိုယဤဤတောနွားငယ်ကိုယဤဟုတ်တယ်ဗျနော်ဒီနုတော့ကတော့မနေ့ကဝိဇ္ဇုဆိုတဲ့အထက်မှာဓပ္ပစီတွေပါသွားပြီဒပါနေတော်ဒီပါသွားပြီ
ရိသံဝေဇညာရေကနာအရခိယမနပုဏ္ဏဒေဝပိတေဥပကေစီယဒုက္ခေဝပိတတ္တရဇန္တိဒုက္ခေဓပ္ပစီတဲ့ဓပ္ပစီခွဲတဲ့ဉာဏ်ကကိုလို့တပ်ပြီးသားပါလေဥပဓပ္ပစီကရိယာကာရကကိုလို့တပ်ပြီးသားဒီကဓပ္ပစီကဒီကဓပ္ပစီကဒီကဟဲ့ကုန်တလားဒုက္ခေဓပ္ပစီ၃မျိုးရတယ်သူဘေကသူဘောကကနုဒရာကွိပစ္စည်းဟုတ်တယ်ဒါတော်လည်းပျောက်ပစ္စည်းလည်းပျောက်ဆိုကွိပစ္စည်းသူပုပ္ပခနုဒ်ကွိပစ္စည်းသုတ်သူဒုက္ခံခဏတိတိဒုက္ခံကောင်းမွန်စွာဆင်းရဲကိုတူးဖြိုတတ်သောကြောင့်ဒုက္ခဒုက္ခကိုကောင်းမွန်စွာတူးဖြိုတတ်သောကြောင့်ဒုက္ခတဲ့သူပုပ္ပခနုဒ်ကွိပစ္စည်းဒီနေ့ဒုက္ခတံအပစ္စည်းအတုခယတိတိဒုက္ခံချမ်းသာအောင်ပြုတတ်၏ဒုက္ခတံအပစ္စည်းဒီနေ့ဒီနေ့သူဘုရားခါဒတံကွိပစ္စည်းအဲသူဘုရားခါဒတံကွိပစ္စည်းသုတ်ထုဒုက္ခံခါဒတိတိဒုက္ခံဒုက္ခံဆင်းရဲကိုသုတ်ထုကောင်းစွာခါရတိစားပြတတ်ဤ။ဩချမ်းသာချမ်းသာဒုက္ခကိုစားပြနိုင်လို့ရတာဘူးနော်။စိတ်ချမ်းသာမှုဟာစိတ်ဆင်းရဲမှုကိုစားပြမှရမှာ။ဘာနဲ့စားမလဲ။ချမ်းသာစေနိုင်တဲ့စွမ်းအားတစ်ခုနဲ့စားဖို့ဟုတ်လား။ဆင်းရဲကိုကောင်းမွန်စွာခဲစားပြတတ်တော့ကြောင့်မလို့ဒုက္ခတဲ့။ဒုက္ခ။အဲ့တော့လိင်ဥပါဒပိသိကရိယာကာရကွယ်ကွယ်လာပြီ။ကခွဲစားဒုက္ခလေဥပါဒပိသိကရိယာကရကဒုက္ခေကနှကောင်းလေသမေဝိဘသူဘောဘာခနုဒံကိလေသိတဏီကရိယာတရိယာတန်းဖြစ်ဒုဖြူချင်းလို့ဖြစ်ဆက်ဆက်ဖြစ်ဒုဖြူချင်းကရိယာတဏီသူခါဒံအာပိသိချမ်းသာအောင်ပြုခြင်းကရိယာချမ်းသာအောင်ပြုခြင်းကရိယာတဏီသူပေါ်ပါခါဒတံကွိပစီခဲစားခြင်းကရိယာခဲစားခြင်းကရိယာကာရကဘောဂတာကာရကတတ္တာရိဇန်တိတတ္တာကတန်ဇတ်သင်ဇတ်နှစ်မျိုးလုံးရတယ်တန်ဇသင်ဇနှစ်မျိုးလုံးရတယ်နော်တန်ဇာတယ်လဲတမဲချင်းအနေဟောတာပဲတင်ဇာတယ်လဲတမဲချင်းအနေဟောတာပဲတပ်ပစ္စည်းတင်ဇာတယ်တပ်ပစ္စည်းတန်ဇာတယ်တပ်ပစ္စည်းရူပတိတုတင်ဇန္တိတိတတ္တရူပရိတုတန်ဇန္တိတိတတ္တနာငယ်တန်ထားလဲရတာပဲဟုတ်လားရူပရိတုတင်ဇန္တိတိတတ္တရူပရိတုတန်ဇန္တိတိတတ္တရူပယဝစာရှိတိရောနတမတ္တကုံသောကြောင့်တတ္တာတတ္တဝါတို့အနာဂယဟန္တာတွေကြတော့ဘုဒ္ဓဘုဗ္ဗဂတိကနေအားဖြင့်သာတတ္တာမိပါတယ်ဘုဒ္ဓဘုဗ္ဗဂတိကနေရာဂမကင်းသေးခင်တုန်းကကာမရာဂမကင်းသေးခင်တုန်းကတတ်မဲ့ခဲ့ကြတဲ့ကြောင့်အဲ့ဒီတုန်းကနာမည်မပြောက်ခဲနဲ့အနာဂံဖြစ်တော့လဲတတ္တာပဲယဟန္တာဖြစ်တော့လဲတတ္တာပဲအဲ့ဒီတတ္တာကအနာဂံလဲခွန်နန္ဒာပဲယဟန္တာလဲခွန်နန္ဒာပဲနော်ဒါမြင်အဲ့ဒီတတ္တာတကလုံးကနမစကားနဲ့ပြန်တဲ့ခါကျတော့အောင်မယင်သီးတဲ့ထင်ကြတာဗျာတပည့်ဖြစ်တဲ့ပုဂ္ဂိုလ်ဟာဆရာဟုတ်တတဝါကြီးဘယ်တော့မှကြွလာလဲဖေဟာဒီကောင်လေးငါ့ကိုတတဝါလို့ခေါ်ရကုန်းလားတင်းရိုင်းနေဟောတတကမှာမလားရိုင်းကြမရှိပါဘူးမင်္ဂတော့အတော့အနှုံးသိမရှိကြတတဝါဆိုဒရိษံလောက်ပဲတတဝါလို့ခေါ်နေကြတာဟုတ်ပဲမင်းတော့တတဆိုတာအနာဂယဟန္တာတော့ခေါ်တဲ့ဇဂဗုဒ္ဓဘုဗ္ဗဂတိကနေရာပြင်တို့အရင်တော့တတ်မိခဲ့တယ်ဒီဘဝတွေမဲ့ဒီဘဝတွေမဲ့ဇဂမကင်းသိခင်တော့တတ်မိခဲ့တဲ့တတ္တဝါတွေပဲတတ္တဝါဟောဒဂမကဆေတော်ကြီးမြင်တော့တတ္တဝါကြီးဘယ်တော့မှကြွားခဲ့လဲဖေဟာအာဒီလူတတော်ရိုက်ပါလားဟောအတော့အနှုံးမရှိတဲ့ခါကျတော့အဲ့လိုပြောမှာပဲဗျာနော်ဘေးကကြားတယ်လို့လည်းအဲ့လိုပဲတယ်ဆရာတော်ကြီးကိုတတ္တဝါလို့ခေါ်တာပါလေအမှန်တော့အမှန်စကားတွေပဲကွာဒါတွေကနော်တော်တော်လေမြန်မာစကားအနေနဲ့ကအတော့အနှုံးက
လေးစားလောက်တဲ့ပုဂ္ဂိုလ်မှာတတ္တဝါလို့မသုံးကြဘူးပုဂ္ဂိုလ်ကတော့သုံးလို့ရတယ်သူကပုဂ္ဂိုလ်တော့သုံးကြတယ်ပုဂ္ဂိုလ်လည်းပုဂ္ဂလကလာတာပဲပုဂ္ဂလပါဠိကလာတာပဲတတ္တကလည်းတတ္တပါဠိကလာတာပဲတတ္တဝါဆိုတာလဲသို့တော်လဲမြန်မာစကားကြတော့အသုံးနှုံနေကြတယ်အသုံးနှုံများပြီမဲ့တရိစ္ဆာန်စတဲ့တတ္တဝါတွေမှာတော့အောက်တန်းကြတဲ့အဆင့်နှိမ့်တဲ့တတ္တဝါတွေမှာတော့သုံးတာများကြတယ်အဆင့်မြင့်ပုဂ္ဂိုလ်နေရာမှာတတ္တကိုမသုံးကြဘူးနော်ဒါပေတတ္တဒါပေဘာနာဒီမမေတ္တာပုရတတ္တဟာအကုန်ပါပဲယဟန္တာကဆိုအကုန်ပါပြီလားတတ္တဟုတ်လားတတ္တဝါမှာသမီးအကုန်ပါပြီလားဒါနဲ့အစကားအသုံးနှုံကြတော့အသုံးနှုံရလေးစားလောက်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာသုံးတဲ့အခါကျတော့တတ္တကိုမသုံးကြပဲဖြစ်နေသုံးရင်လည်းရင်သေးတယ်ရိုင်းတယ်လို့ပဲထင်ကြတယ်ဟုတ်လားရိုင်းတယ်လို့ထင်ကြတယ်ဒီသုံးတာဆိုတဲ့တတ္တဝါဟာဆိုတော့မင်းစိတ်ဆိုးသွားလားဟမ်သုံးတာဆိုတဲ့တတ္တဝါဘာဒီချောင်းဆိုမှလည်းမသိဘူးမင်းစိတ်ဆိုးသွားလားလို့ဟောစိတ်ဆိုးရကြညာပြန်မပြောတော့ဘူးကြစိတ်ဆိုးသွားကြီးလားဟမ်အရာဆိုးသွားတယ်ဆိုးသွားဩတုံတရာဆိုတဲ့တတ္တဝါဟာဘာလို့ဆိုမှလည်းမသိရကြလားတုံတရာဆိုတဲ့တတ္တဝါခေါ်တာမင်းကြိုက်တလားဟမ်ဟမ်ကြိုက်လားဘာလို့မကြိုက်တယ်ဟမ်ဘာလို့မကြိုက်တယ်လဲဟဲ့တုံတရာရဲ့တတ္တဟာတော့ကောင်းတဲ့စကားလုံးပါဟဲ့ဟဲ့ဟဲ့တုံတရာတက္ကသိုလ်တွေမှာတတ္တဗေဒတတ္တဗေဒသာသင်ကျောင်းတွေမှာတတ္တဗေဒတတ္တဗေဒနေဟုတ်လားတတ္တဝါအကြောင်းတွေပြောတဲ့ဥစ္စာတတ္တဝါအကြောင်းတွေပြောတဲ့အဲ့မှာဒိဋ္ဌိကံလည်းပါတာပဲလူလည်းပါတာပဲတတ္တဗေဒအဲ့မှာလူဒီအသားစားတတ္တဝါမဟုတ်မေယုတွေကြည်သွားတွေကြည်တရားစစ်စစ်တာတတ္တဗေဒဒီမှာဘုံခွဲထားဟုတ်လားကဲထားလိုက်ထားလိုက်တတ္တသင်္ဆတဲ့တန်ဆတဲ့တပ္ပစီရူပါရီတုသင်္ဆန္တိတိတ္တတရူပါရီတုသင်္ဆန္တိတိတ္တအဲ့လိုအဲ့လိုပါလားတတ္တရိသန္တိမဒုရမမဒုဆိုတဲ့ပုဂ္ဂိုလ်မဒုကပြားဟောတာချိုးချိုးတယ်ပြားအချိုးပြားအဲ့ဒါဟောတာအဲ့ဒါမဒုကမဒုတဲ့ဥပ္ပစီလွဲတာနော်မထုတဲ့ဥပ္ပစီမဒတော့သွားမလို့နေနော်မထုတဲ့ဥပ္ပစီမထုတဲ့ကစိုးဆွတ်ချင်းအနဲ့ဟောတယ်ဩမ္ဒစိုးဆွတ်ချင်းအနဲ့ဟောတယ်ဝိကျော်ဆိုတော့မဒတိတိမထုစိုးဆွတ်တတ်ဤခြုံတတ်ဤလို့မပေးဘူးနော်မဒတိတိမထုဒါတွင်ဥကခြေပြည့်ဆိုတာဟုတ်ဗျာဘဝတိဆိုတော့အပ္ပစီတက်တော့မဒတိပဲပြီးတော့ဒါပေါ့ဒါကတော့မထုတဲ့မဒတိတိမဒုမဒတိဆိုစွတ်တဤဣတိတသမထောကြောင့်မဒုမဒုမိဤတဏှာဖြင့်မနာတဥပ္ပစီမနာတဥပ္ပစီမေညတိတိမဒုမေညတိချိုတယ်လို့သိရဤမေညတိအချိုဟုသိရဤချိုတယ်လို့သိရဤအချိုရှိတယ်လို့သိရဤဣဒ္ဓသမထောကြောင့်မဒုမဒုမိမနာတဥပ္ပစီနာကနေဓာပြောင်းသွားတာလို့အဲ့လိုမှဟုတ်လားအဲ့လိုမှဒုက္ခအသရိဇနနောအညတအိမံပိအထဝိတိတံဓတိတုံဓတိတုံဟတ်တုံဓာဓတိတုံလူပတ္တပစီကရိယာကာရကကွာငါးချက်ဆောက်ချက်ဟဗျာအားလေအဝိပတိကဟုတ်တယ်တိုက်တသမာသသုံးတဲ့နာမငဲရဘူးဘာဖြစ်လို့နာမငဲတာလဲဝိပသက်စရာကိုမလို့လို့ဒါပြင်တိပြင်ပုတ်တဓမ္မတို့တရိတို့ဘာလို့နာငဲတာလဲဝိပသက်ဖို့အတွက်နာငဲတာဒီမှာဝိပသက်ဖို့မလို့တဲ့အတွက်နာမငဲတော့အဝိပတိကဟုတ်ပြီအာဘိအာဘိအာဘိအာဂါရကတော့ဟုတ်ဘူးကွာတုံးကဥပကိစ္စဆောင်ရွက်သွားပြီဘူးကွာအမရနာဂါရက
ဟုတ်ပြီဟာဟုတ်ပြီဟုတ်ပြီဟုတ်ပြီကဲတခါအဋ္ဌပါဠိတွင်နမငါပတအန္တလိင်္ဂကနာဒီနေရာမှာအေးအေးဆေးဆေးနှလုံးသွင်းထားရင်တခြားနေရာမှာသွားပြီးတော့နေอยู่ဓာတ်ကိုပြီးတော့ဖြည့်ဆို့တတ်ရမှာเนาะဖြည့်ဆို့တတ်ရမှာဟုတ်လားဟဲ့သီလစာယဒေနုံတဲ့ဟဲ့ဒေနုံပဒအန္တလင်္ကကနာတဲ့ဟဲ့အာဘိအာဘိအဲ့ဒီလေရတ္တာဒီကဲရတ္တာဒီကဲကကာရံကာရန္တမရွေ့ကုန်ရတယ်နော်ဂောလည်းပဲရတ္တာဒီကဲပဲဟုတ်လားဆိုကာရန္တမျိုးစုဆိုအကျုံးပဲနဲ့ရတ္တာဒီကဲကပြန်ဖြေမတင်းမတင်းနဲ့ကွာတင်းတုံးကိုပြေခန့်တယ်မတင်းနဲ့မလုပ်ဘူအာဟုတ်ပြီရတ္တာတိကံပဏိတံပိတိတံပတိညာရခေနအရခိယမနံပုဏ္ဏရိဝပိတိဥပကိစီယပိတိကပြီးခဲ့ပြီနော်ဒုက္ခေတတရဇန္တိဣတိံသာအတိမဓုရံဒုက္ခံဟာတိရဆာယမဓုဆိုတဲ့ပုဂ္ဂလိဟေမဓုကိုအဘိဓမ္မာပြောထားတယ်ဟဲ့ခုတ်တဇံတုမဒုခုတ်တံဒွာလိမ်မထင်ရှားတဲ့ပုဂ္ဂိုလ်လိမ်ထင်ရှားတဲ့ပုဂ္ဂိုလ် ਨੇ တွဲပေးမယ်တဲ့အပိဓာရှိဘဲမှာပြိပါဒလုပ်ထားခဲ့တာဟုတ်လားခုတ်တဇံတုမဒုခုတ်တံနဘောလိမ်ထင်ရှားတဲ့ခုတ်တဇံဆိုတဲ့ပုဂ္ဂိုလ်ခုတ်တံဆိုတဲ့ပုဂ္ဂိုလ် ਨੇ တွဲပြီးတော့အလဲမှာမဒုလို့ထားလိုက်တဲ့တော့မဒုဟာနဘောလိမ်ကိုလို့သိရတယ်တခါအနိကထဝေကျတော့လဲရတ္တိခုတ်တယ်မဒုရိတံမဒုဣရိတံဣရိဒံနဘုံးလင်ဟုဆိုအပ်၏မတူလေးကိုပြောတာနော်ဥက္ကရန္တဆိုလင်ကမပေါ်ပဲကိုဗျလင်မပေါ်တော့လင်ပေါ်အောင်ဖိကြမှာပြပေးရတာရှေ့ဘက်မှာကျတော့ခုတ်တဇံတို့မတူခုတ်တံနဘုံးလင်ထင်ရှားတဲ့ခုတ်တဇံတို့ခုတ်တံတို့နဲ့တွဲပြတဲ့ကြောင့်မတူဟာနဘုံးလင်လို့သိရတယ်ရတ္တိခုတ်တယ်မတူရိဒံဣရိဒံဆိုတဲ့နဘုံးလင်ကံဟောကိကရိယာနဲ့ပြထားတဲ့ကြောင့်ဣရိဒံနဘုံးလင်ဟုဆိုအပ်၏အဲဟုတ်ပြီကပြလိုက်တော့မတုဟုတ်ပြီပြန်ပြလိုက်မဒုရံဟာဘေကရတ္တတိဘေကရတ္တတိရမှာလေဟာမနုရံကသေနံကိုအာဃာန္တနဘုံနေသစ္စာတိကအဲပါဟာစိတ်ဓာတ်ဒီကိုင်းမှာအာဃာန္တပါသူမမင်းရလေခပ်ပါကွယ်ဒုက္ခဘဝဧထဒုက္ခေအတ္တရဇနာဟောတိနောအညထာဟသီလစာယအညထာလာပြန်ပြီဟာအာဟုတ်ပြီကွာဗျာယတရိဏဘုအာဂရန္တအလိင်ကနာဝိမောသသီလစာယအထဝိတေတံဟเอไหนไกตะราวุจะนังกะตะมะนะโบเนไกตันตาแล้วเปลี่ยนไปไนหิตันตาการันตะหะวิปัมมะทัคคิงกะปกติการันตะโหอยู่อะเดซื่ออะเป้แท้มาซ้วยเนียงบะทะหะทีละสายะเยการันตะหะวิปัมมะปาติดาโหပြောดาหะตะราวุจะนังกะตะมะนะโบอากาลันตะนะโบเนไกตันตาไปกันไหนไกติติติเมเนี่ยนะโบเนลูกกะบะหะวิเตตาเวนะโบเนยามาเออไอ้หลูนี่ละติไม่ท้ายอ่ะอล้วยซงนี่ดิช้อกุมะเนาะดิดินำมางามิ้นโหอะละกะอ่ําไปท่าดาดิดาดิอ่ะ
အဲ့ဒါလေးကိုတတိမထားဘဲနဲ့သွားပြလို့လိုက်ရင်လောကကမှာကာရန္တဆိုဝိပ္ပံမသက်ခင်ပဂရိကာရန္တကိုယူရတယ်ကွာဝိပ္ပံမသက်ခင်ကဟာယူရတယ်နော်သတိရဆရာဓာတိတုံဟေဓာတိတုံဟုတ်တယ်သူကတော့စကလေးကနေကဟိနေစတာဝိပ္ပတ္တထားတဲ့နေကဟိမဟုတ်ဘူးဒီနေကဟိကစကလေးကဝိပ္ပတ္တကလေးကတုံကသေးသေးတင်နေငကိုလေးကပါပြီးသားဒါမျိုးကြရင်နေကဟိတန္တဖြီးတော့ဗျာရပြီနော်နေကဟိတန္တဟာအဲ့လိုပင်ရင်ဝိပ္ပမသက်ခင်ကလေးကရှင်းနေတဲ့နေကဟိမျိုးကိုပြောတာလို့မှတ်ထားဗျာဝိပ္ပလက်သက်ဖို့မလိုဘူးလေသူကတော့အဲအလင်းကလေမဟုတ်တာပြောတာမဟုတ်ဘူးလိန်ကြောင့်ရုပ်မထူးတာကိုပြောတာခဏဝေမောနိုင်ငံ73ခန်းထဲမှာဘယ်ခိုင်းထဲမှာမှသွင်းလို့မရဘူးအားကြောင့်ခဏဝေမောအေးအဲ့လိုလေးတွေနော်တတိပြုစရာလေးတွေရှိတယ်နော်အမှတ်တမဲ့ရမ်းရမ်းပြီးတော့မရေးနဲ့နော်အောက်ကသရာအခြေခံနဲ့သွားတာနော်ဒါတည်းကပြန်ပြေးလဲပါအောင်ဓာတိတုံဟုတ်ပြီဟာတိလာဆာယနောက်ကဣတိဝကဣဒဖြစ်လိုက်ပါဦးဟာဟုတ်လို့လားနာပင်စမာပိုင်းမှာလာတဲ့ပစ္စည်းတွေတတ်တဲ့ပုံမှန်တည်းမြရူပတ္တိယဗျာဒိဋ္ထေကုံသွင်းထားတယ်ကွာเอออกาลันดาบากูจี้ผิดล่ะเลยกว่าหอบเลยกูกูเนี่ยจันทร์ผ่านเยสิกแท้มาณรงตัวน่ะนี่บอกอ่ะดิอกาลันดาก็บากูจี้ผิดล่ะอีฎะกูจี้ผิดล่ะอีมะกูจี้ผิดล่ะด่าเมยด่าฮะฮะอีมะบาเพราะด่ากูไม่จี้ด่าแหละแฮ่ด่าก็วิบากเยกูซ้าแฮ่ဒါဆိုတာနံပင်သမဘဲမှာလာတဲ့ပစ္စည်းမှန်တယ်များဟာဝိပ္ပနာမေးပေးထားတာဒွာရယဥပတိတင်ညာရောဝိပ္ပဒါဟာဝိပ္ပကာရန္တဆိုတာအဲ့ဒီပစ္စည်းခေါ်တဲ့ဝိပ္ပမသက်ခင်ကပင်ရင်းကိုကြည့်ရတယ်ဒါကြောင့်ဣမကိုကြည့်ဖြေတာနော်ဒါသတိထားဟုတ်လားအကာရန္တဟာဣဒကိုဖြေတာမဟုတ်ဘူးနော်ဣမကိုဖြေတာနော်ဆက်ဖြစ်အဲဟုတ်ပြီအဲ့ဒီလိုလေးတွေကွာအဲ့လိုလေးတွေဟုတ်လားကာရကနမ6သွားမယ်နမ6ကတောင်ဝင်တပ်ဘကိုတက်ရဲ့ဖွင့်တယ်တောင်ဝင်တပ်ဘတော့မပါပါဘူးဗျာတင်ခေပကိုဝိထာရနဲ့ဖွင့်တဲ့ဟာတော့ပါတယ်ပေါ့ဗျာအဲ့တော့တင်ခေပကိုဝိထာရဖွင့်ရင်တင်ခေပဟာတောင်ဝင်တပ်ဘအရာမှာထားရတယ်ဗျာဝိထာရဟာတောင်ဝင်နာအရာမှာထားရတယ်ဗျာဝိထာရဟာတောင်းဝန္ဒနာအရာမှာထားရတယ်။သင်္ခေပဟာတောင်းဝန္ဒတ္ဘအရာမှာထားရတယ်ဟုတ်လား။ပုဏ္ဏရိဘပီတင်ဥပကိစ္ဆေယောဂါငယ်ဝဲကြကပီတိတံပြုတ်တမေဝါတိယလို့ဖွင့်လိုက်တယ်။ပီတိတို့ထပ်ပြီးတော့ကပ်ပြန်ရဤဆိုတာဘာပြောတာလဲ။ပိဋိနဲ့ရှင်သွားနိုင်တယ်လို့ပြောတာပိဋိနဲ့ရှင်တယ်ဆိုတာဒုတိယဇံဖြစ်သွားနိုင်တယ်လို့ဟာနဘာဂိယဖြစ်သွားနိုင်တယ်လို့ပြောတာဒါအတိတ်ပဲပေါ့တနည်းအားဖြင့်ပိဋိဥပကိစီယပိဋိတို့ကပ်ရောက်သွားတဲ့ဇံဆိုတာဟာပိဋိနဲ့ရှင်တဲ့ဒုတိယဇံကိုယူရမှာကိုပြောတာပါလို့တယုတ်ကြားလဲဖော်လို့ရတယ်ဒီပိဋိတံပြုတ်တာမျိုးပါနော်ပိတိပုဏ္ဏရိဝပိတိဥပကိစီယဝဒိဗ္ဗေဖွနာပိတိတို့ထပ်ပြီးတော့ပြန်ကတ်တယ်ဆိုတာဟာပိတိနဲ့ရှင်းသွားတဲ့ပိတိနဲ့ရှင်းတဲ့ဒုတိယဇံဖြစ်သွားတာတတိယဇံကနေဒုတိယဇံလျှောသွားတာကိုပြောတာဒါဆိုအဓိပ္ပာယ်ပါဝတ္ထတယုတ်ကြပေါ်မယ်ဆိုရင်ပိတိတို့ကတ်တဲ့ဇံအရပိတိနဲ့ဖြစ်တော့ဒုတိယဇံကိုယူရမည်ဟုသိစေပါသည်တတိယဇံကနေဒုတိယဇံဖြစ်သွားတာအဲ့တော့တတိယဇံနဲ့ဒုတိယဇံဖြစ်သွားတာပိဋိတုကတ်တဲ့ဇံဆိုတာဒုတိယဇံဖြစ်သွားတာဒုတိယဇံယူပါဒါပြောတာနော်
ဒါလေးပဲဖော်ကြရှိကြပါတိပင်ဟာတော့ကကတတပဲနိုင်မှရမှာအဲ့တော့နိုင်လည်းမနေပါနဲ့တော့ဒါကြောင့်ကံငယ်ဝဲကြာတံဝန္နနာဖြင့်ကုဏာရီဝပိတိဥပကေစီယဝတံဝန္နတပါအယမထပိတိတံတုတမိဝတိယဝတံမိတံဝန္နနာအယမထဟုတ်လားကံငယ်ဝေကြသံဝန္နနာဖြင့်ပိတ္တံဥပကေစေယ၌ပိတိတို့ကာရောက်သွားခြင်းဟူသည်ပိတိနှင့်ရှင်သောဒုတိယဇံဖြစ်သွားခြင်းပင်ဒီဟူသောအဓိပ္ပာယ်ကိုသိစေပါသည်ပိတိနှင့်ရှင်သောဒုတိယဇံဖြစ်သွားခြင်းပင်ဒီဟူသောအဓိပ္ပာယ်ကိုသိစေပါသည်ဒိဗ္ဗနုကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသံဝန္နနာတနည်းကာငဝေကြသံဝန္နနာဖြင့်ပိတ္တဥပကိစ္ဆေယ၌ပိတိတို့ကရောက်သောဇံအယပိတ္တဥပကိစ္ဆေယ၌ပိတိတို့ကရောက်သောဇံအယပိတိနှင့်ရှင်သောဒုတိယဇံကိုယူရမည်ဟုသိစေပါသိစေပါသည်ဒီဥကြအနေကိုဖွင့်ပြတော့ကြောင့်ဖိတိယထသံဝန္နနာအဲအဲ့လိုပြဟုတ်လားအဲဒီလာဆရာဖော်လားဒီဟူသောအဓိပ္ပာယ်ကိုအနိကုနာဒေဝပိစေဥပါဒိသယာနာအနိကံငဝေကြသံဝန္နာဖြင့်ကံငဝေကြသံဝန္နာဖြင့်ကုနာဒေဝပိစေဥပါဒိသယာနာပိတိသောသံဃာကသောသယောသောဇံယဒီတို့တပံကာယောက်တတ်သောဇံအယဟုတ်ပြီပြန်ဖော်လိုက်ဘာငါဝဲကြသံဝန္နာဖြင့်ဘာငါဝဲကြသံဝန္နာဖြင့်ကုနာဒေဝပိစေဥပါဒိသယာ၌ဒီဒီသောနမကယယုသည်ဒီဒီနိကေသောဒီယဇံဒီပါဒိနိဟုသောဒေဝံကိုအာရာဇာတိဒေဝာမိဒေနနာကိုဝိညာဘောသောဘာဝနာသံဝန္နာဟုတ်ပြီဗျာဟုတ်ပြီဗျာတိုက်ရိုက်အာဘောဖို့ဇာကတော့ဒါပဲပါပါတယ်ကျန်တာတွေကဖို့ရင်လည်းဘာဝဋ္ဌာကြီးဖို့ရမှာပဲဟုတ်လားဘာဝဋ္ဌာကြီးဖို့ရမှာပဲဟာနံပါတ်ခွနဲ့ဗျာနံပါတ်ခွနဲ့ပတ်အဆုံးအဖြတ်ကိဉ္စပင်ရောကိဉ္စီပင်ရောလို့များဖြတ်ခဲ့တော့ဘယ်လိုလဲအော်ဒီနေရာမှာကိဉ္စီအကိဉ္စီဆိုတာကအပ္ပဝါစကဝိုးဗျဒီနေရာမှာအနှဲငယ်ဆိုရအပ္ပဝါစကမလိုအပ်ပါဘူးမေးတာပါဘိန်ရောအလွန်ကိဉ္စပဲနေလို့မေးတာပါပု္ပ္ပဝါစကကိုသာလိုအပ်တော့ကြောင့်ကိဉ္စဆိုရပတ္တမှန်ပါသည်အပ္ပဝါစကကိဉ္စီကိုအလိုမရှိအပ်ပု္ပ္ပဝါစကကိဉ္စကိုသာလိုရှိရတဲ့ကြောင့်ပု္ပ္ပဝါစကကိဉ္စဟူသောပတ္တမှန်ပါသည်လို့ဆုံးပြဟလားယထာပိအထတာလေးနေမှာပိမပါဘူးတဲ့ယထာဒီနုဘကောပိမပါပေမဲ့လဲနောက်တစ်မျိုးကိုပြတာမလို့တံပိဏနာသဘောမျိုးအလိုလျောက်ပြီးနေပြီတာနောက်တစ်မျိုးပြောတာရှိရတစ်မျိုးပြီးနောက်တစ်မျိုးပြတာမလို့တံပိဏနာသဘောဟာတက်ရောက်တဲ့ကြောင့်ပိအကြေကြံလို့ယထာဆိုတဲ့ပါလဲမှန်ပါတယ်ပိပါတော့ဘိုးပေါ်တာပေါ့ဗျာနောက်တစ်မျိုးပြတဲ့အကြောင်းပိုသိတာပေါ့ဟုတ်လားနောင်နာမသူခေဝါပြီလို့ဝါလေးပါသလိုဒီမှာလဲပြီလေးနဲ့ယထာပြီအဲ့တော့ပြီမပါတော့လဲအကြောင်းတစ်မျိုးကိုပြတာမလို့
သဗ္ဗေနနာသဘောပေါ်လွင်ပြီဖြစ်တဲ့ကြောင့်ပြီးမှာပါပဲလဲမှန်သည်ပြီးပါကပိုးရသဗ္ဗေနနာသဘောပေါ်လွင်သောကြောင့်ယထာပိဟုသဘောလဲမှန်သည်ပေါ့ဒေနုပကောကငယ်နေရာမှာကကြီးတရားဒီမှာဥဒါရုံထုတ်တော်ဒေနုပကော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 နှမျိုးမဟုတ်လားယားအဲ့တော့ဒေနုပကောဟူရ၎င်းတတိယခရာနဲ့ဒေနုပကောဟူရ၎င်းပထမခရာနဲ့ဘယ်ပမှလဲဒေနုသရူပပရာဥပပပဂမုဒ္ဒကွိပိစီဒါကတော့ပေါ်ပြီးတာဟုတ်လားအဲ့တော့ဒါတွင်မနဲ့ကွိကြည်လို့ပြီးသွားတဲ့ကြောင့်ခြေလို့ပြီးတဲ့ကြောင့်မလို့ဒေနုပကောလို့တတိယခရာနဲ့မှန်တဲ့ဂမုဒ္ဒပေါ့ဗျာဂမုဒ္ဒဖြင့်ပြီးတဲ့ကြောင့်မလို့ဂမုဒ္ဒကွိပိစီဖြင့်ပြီးတဲ့ကြောင့်ဒါတွင်ရောကွိရောခြေလို့ပြီးတဲ့အခါတတိယခရာနဲ့ဒေနုပကောမှန်တယ်ဒောရတ္တသတ္တုသာတရာဖြင့်ဒါမောလင်ကောကတ္တဆိုတဲ့သုံးဆုံးလေးဖြင့်ပေါ့အတူချုပ်ကတော့ကောကတ္တသာဒောရတ္တသာသတရာဖြင့်သုတ်ကလေးဆိုတော့ကောကတ္တသုံးဆုံးလေးဖြင့်ပေါ့ကောကတ္တသုံးဆုံးလေးဖြင့်ကားငယ်ကိုကပြည့်ပြည့်ပြီးတော့ကြောင့်ဒေနုပကောလည်းမှန်တယ်ဒေနုပကောကကားငယ်ကိုကကြီးပြုလို့ရှိရင်ဒေနုပကောလို့ပြီးနိုင်တယ်နောက်တစ်မျိုးကဒေနုတ္တရူပပရာပါရနဝပိစီဒေနုတ္တရူပပရာပါရနဝပိစီဒေနုံပိဝတိတိဒေနုပကောဒေနုပကောကငယ်ကားပြုရင်ကားဖြစ်မှာပေါ့ဒေနုံနွားမကိုဝါနွားမ၌ရှိသောနို့ကိုပိဝတိတောက်ထစုရဤဣဒသမဒေနုပကောဒေနုပကောနိုးပိစီဝအကပြုလို့ဒေနုပကလို့ဖြစ်တာဒေနုတရပပရာပါရနိုးပိစီနိုးပိစီဝအကပြုရပြင်းဒေနုပကောအဲ့ဒီမှာလည်းကကိုတတိခရကပြန်ပြုလို့ရပြန်တယ်ဆိုတော့ဒေနုပကောဖြစ်တာဗျာလားအဲ့တော့ဒေနုတရပပရာဥပပပဂမုဒာဆိုရင်ဒေနုပကောခါကိုကပြုရင်ဒေနုပကောတခါဒေနုတရပပရာပါရကွိပိစီကွိပိစီကိုဟောပြောပြီလေဒေနုတရပပရာပါရနိုးပိစီနိုးကိုအကပြုရင်ဒေနုပကောအရိကာကြီးကိုကပြန်ပြုရင်ဒေနုပကောပြန်ဖြစ်ပြန်တာဟုတ်လားအဲအဲ့လိုပြင်းထန်တဲ့ကြောင့်နှစ်ပတ်လုံးပဲမှန်ပါတယ်လို့မှတ်ပါနှစ်ပတ်လုံးပဲဒေနုပကောဒေနုပကောနှစ်ပတ်လုံးမှန်ပါတယ်တပည့်စီလေးနဲ့ရုတ်တရက်ဖြေလိုက်ပြီးတော့တာဗျာဟုတ်လားဗျာအပနိတောအရခိယမနောအဘနိတော်မှာဒန္တဇနာကိုဗုဒ္ဓဇနာချင်းနဲ့ပြောင်းရင်မှန်ဘူးလားပပရိနိနိဟူဩနောနာငယ်ရောက်မဖောက်နာကြီးပြန်လေပါနာကြီးပြန်စရာဥပဒါရထဲမှာအပမပါဘူးအပနာမှာရှိတဲ့ဒန္တဇနာကိုဗုဒ္ဓဇနာမပြုတ်နိုင်တဲ့ကြောင့်မလို့ဒန္တဇနာအတိုင်းပဲအပနိတော်သာမှန်ပါတယ်ပရို့ပရိရို့နိရို့ပြီးတော့ပဏိတော်တော်ဟာလားပဏိတော်ကြတာပနောင်မှာပပရိနိဥဩအဲအဲ့ဒီနောင်မှာရှိတဲ့ဒန္တဇနာကိုမုဒ္ဒဇနာကြီးပြုရမှာဒီမှာတော့အပနောင်မှာဒန္တဇနာကိုမုဒ္ဒဇနာကြီးမပြုနိုင်တဲ့ကြောင့်ဒန္တဇနာငယ်ဖြင့်အပဏိတော်သာမှန်သည်လို့ဆုံးဖြတ်နော်ဆုံးဖြတ်ပြအပဏိတော်အရခိယမနောတကပုဏ္ဏဒေဝဗျာပုဏ္ဏဒေဝရာကောင်နဲ့ပုဏ္ဏရေဝယနဲ့ပုဏ္ဏရေဝမနဲ့ပုဏ္ဏမေဝဘပ္ပမှန်လို့ယဝမရဏဒုက္ခဒါတွေအကုန်လာလို့ရတာမလားဒါလည်းလာလို့ရတယ်ရလည်းလာလို့ရတယ်ယလည်းရလို့လာတယ်မလည်းလာလို့ရတယ်ဟုတ်တယ်မလားပုဏ္ဏဧဝလို့ပုဖြတ်ယဝမရဏဒုက္ခနဲ့ဒါလာရင်ပုဏ္ဏဒေဝရလာရင်ပုဏ္ဏရေဝယလာရင်ပုဏ္ဏရေဝမလာရင်ပုဏ္ဏမေဝအာအကုန်လုံးပါလေလေးပါလုံးပါလေနော်ပုဏ္ဏဒေဝရာကောင်နဲ့ပုဏ္ဏရေဝရပလက်နဲ့ပုဏ္ဏရေဝမနဲ့ပုဏ္ဏမေဝလေးပါတော့တယ်ပုဏ္ဏဧဝပုဖြတ်ရောမရဏသုတ်ဖြင့်နောက်ဧတရာကြောင့်ဒါရယမလေးလုံးလုံးလာနိုင်သောကြောင့်ပုဏ္ဏဒေဝပုဏ္ဏရေဝပုဏ္ဏယေဝပုဏ္ဏမေဝဆိုတဲ့လေးပါလို့မှန်ပါသည်တကယ်လို့မေးရင်ပေါ့ဗျာပုဏ္ဏဒေဝပုဏ္ဏရေဝပုဏ္ဏယေဝပုဏ္ဏမေဝလေးပါတို့တယ်ဟ
ယုတ်တာတရပတ်ကိုအကြောင်းပြပြီးဆုံးဖြတ်ပါပိုကောင်းတာကိုပြောပါတဲ့လာတာတော့လစ်ပါလို့ဟာလာနေတာကိုကောင်းတာတော့မှန်တာတော့ဓာတ်ပေါ်တဲ့ပိုကောင်းတာပါလဲဆိုနိယံလေးရကိုရဘုနာစတုနိနှင်းတို့ပါတုပါဒနောင်တရာနှောင်းကအာဂမရာဂောအမြဲဆောင်ဒါနိယံလေးရထားတာကိုရပုနာဇတုနိနှင်းတို့ပါတုပါဒနောင်တရာနှောင်းကအာဂမရာဂောအမြဲဆောင်ဒါကဒီမှာရှိကပုနာရှိနေတာဟောနောက်ကတရာရှိရင်ပုနာနောင်မှာရာဂောအမြဲလာရမယ်ဒါဆိုရင်တော့ယုတ်တတရာကဘုဒ္ဓရေဝဘောရာဂောဘောဗျာနော်ယုတ်တတရာလို့မေးရင်တော့ရာဂောအဲ့ဒီနိယံအရာဆိုရင်ပုဏ္ဏဇတုနိနေတုပါတုပါဒနောင်တရာနှောင်းကအာဂမရာဂောအမြဲဆောင်ပုဏ္ဏနောင်မှာနောက်ကတရာနှောင်းရင်အမြဲတမ်းရာဂောလာရမှာဖြစ်တဲ့ကြောင့်ရအဖြစ်ပုဏ္ဏရေဝဟုသောပကအကောင်းဆုံးယုတ်တတရာဒါတရာအသွာအလာတိကြည့်ရှိတာဗျာဒါမှအပြင်ယုတ်တကတော့၄ပါလုံးမယ်နော်ရောမရဏတုံးနေအကုန်လာနေနေပြပုဏ္ဏရေဝတပန်းတားလေးပုဏ္ဏရေဝတပန်းတားလေးပုဏ္ဏယေဝတပန်းသာလင်ပုဏ္ဏမေဝတပန်းသာလင်ဟာအကုန်မှန်ပဲဒါယုတ်တယုတ်တတရလို့မေးရင်တော့ခုနနေရာလေးထောက်ပြီးတော့ပုဏ္ဏရှိရပုဏ္ဏရှိနေလို့နောက်ကလည်းအေဒရာရှိနေလို့ပုဏ္ဏနောင်မှာနောက်ဒရာနောင်ရဲ့အမြဲတမ်းရလာရမှာဖြစ်တဲ့ကြောင့်ရဖြင့်ပုဏ္ဏရိဝတာယုတ်တတရပိုကောင်းတယ်လို့ဆုံးပြပါဟုတ်လားယားပုဏ္ဏရေဝရေနုံဥပကေစတိပုဏ္ဏဒေဝပိတင်ဥပကေစေယဒုက္ခေဝပိသတ္တရေဇန္တိရေဇန္တိဟူရ၎င်းရင်ဇန္တိဟူရ၎င်းအော်ရံဇဆိုတော့နာကညဖြစ်မှာပေါ့လေရေဇန္တိဆိုတော့ဒီဝါရီကိုင်းပေါ့လေရေဇန္တိရင်ဇန္တိရံဇတက်ကဒီဝါရီလည်းရတယ်ဒါကြောင့်ရေဇန္တိလည်းမှန်တယ်ဘူဝါရီလည်းရတယ်ဒါကြောင့်ရင်ဇန္တိလည်းမှန်တယ်ရန်စန္တိရန်စန္တိဟုတ်လားအဲဒီပါလဲမှန်တယ်ဘဝရီဒီဝရီနှမျိုးလုံးရတဲ့ကြောင့်နှစ်ပါလုံးမှန်တယ်လို့မှာပါဟုတ်လားတခါဒုက္ခေဝပိတတရိဇန္တိမှာအဋ္ဌတာလိနေကတာရိဇန္တိတာရိဇန္တိတန်ရိဇန္တိပါပဲတန်ရိဇန္တိတန်ကဘာမှအနေမရှိတဲ့ကြောင့်မလို့ပါရင်လည်းဘာမှမထူးမပါရင်လည်းဘာမှမထူးမပါလည်းအနေပြတ်သွားတာမဟုတ်ပါလို့လည်းအနေဘာမှထူးတူတာလည်းမဟုတ်ပါရလင်္ကာရပုဂ္ဂိုလ်တန်စာဆင်ပေးတာပဲရှိတယ်ဒါကြောင့်တန်အနဲ့မရှိတဲ့ကြောင့်ရေဇန်ဒီလည်းမှန်တယ်အထသာလိနိမပါတဲ့ပါရေဇန်ဒီလည်းမှန်ပါတယ်လို့ဆုံးပြဟုတ်လားအဲ့ခွနဲ့ပြီးသွားပြီကတော့ရ